အားလုံးပဲမင်္ဂလာပါ Techsta Myanmar မှာကြိုဆိုပါရစေကျွန်တော်ရခင်ဗီဒီယိုတွေမှာတော့ blog website မှာ logo ထည့်နည်းရဲ့ဒီ header section မှာရှိတဲ့ menu တွေကိုဘယ်လိုပြုလုပ်ရမလဲ drop down menu ဘယ်လိုပြုလုပ်ရမလဲ mini drop down လေးတွေကိုဘယ်လိုပြုလုပ်ရမလဲဆိုတာကိုပြပြခဲ့ပြီးသားဖြစ်ပါတယ်ကျွန်တော်ယခုဗီဒီယိုမှာတော့ဒီ footer section မှာရှိတဲ့ကျွန်တော်တို့ဒီ logo လေးနဲ့ဒီမှာရှိတဲ့ description ကိုဘယ်လိုပြောင်းရမလဲဆိုတာကိုကျွန်တော်ပြောင်းပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာ footer section မှာရှိတဲ့ logo လေးနဲ့ description ကိုပြောင်းဖို့အတွက်ကျွန်တော်တို့ blog ကိုသွားရမှာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ blog ကိုရောက်ပြီဆိုရင်ကျွန်တော်တို့ဒီမှာ layout ကိုသွားရမှာဖြစ်ပါတယ်ကျွန်တော်တို့ layout ကိုရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီအောက်ကိုနည်းနည်းလေးဆွဲသွားလိုက်ပါမယ်အောက်ကိုနည်းနည်းလေးဆွဲပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ section left ဆိုတဲ့ဥစ္စာရှိပါတယ် section left ဆိုတဲ့နေရာမှာကျွန်တော်တို့ဒီမှာ image ဆိုတာရှိပါတယ်ဒီ image ကို click လုပ်လိုက်ပါဒီ image ရဲ့ဘေးမှာရှိတဲ့ဒီမှာ pen tool လေးမှာ edit ဆိုတာရှိပါတယ်ဒီ edit ဆိုတဲ့ဥစ္စာလေးကို click လုပ်ပေးလိုက်ပါ click လုပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ image ထည့်ဖို့အတွက်ကျွန်တော်တို့ဒီမှာဒါကတော့သူ original ပါတဲ့ image ရဲ့ link ဖြစ်ပါတယ်ကျွန်တော်တို့ဒီမှာဒီ image ရဲ့နေရာမှာကျွန်တော်တို့ကိုယ်ပိုင်ပုံလေးထည့်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ upload image from computer ဆိုတာလေးကို click လုပ်ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီ image ထည့်ဖို့အတွက်ကျွန်တော်တို့ logo site ဘယ်လောက်ဆွဲရမလဲဆိုတာကိုလည်းကျွန်တော်ရခင်ဗီဒီယိုမှာပြပြီးသားဖြစ်ပါတယ်ကျွန်တော်ရဲ့ရခင်ဗီဒီယိုမကြည့်ရသေးရင်ရခင်ဗီဒီယိုမှာသွားပြီးတော့ကြည့်လိုက်ပါကျွန်တော်တို့ logo ထည့်ဖို့အတွက်ကျွန်တော်တို့ဒီမှာ choose file ဆိုတာကိုရွေးရမှာဖြစ်ပါတယ်choose file ကိုရွေးပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့အရင်တစ်ခေါက်ကဆွဲထားတဲ့ပုံလေးကို click လုပ်ပြီးတော့ကျွန်တော်တို့ဒီမှာ open ဆိုတာလေးကို click လုပ်လိုက်ပါဒီမှာဆိုရင်ကျွန်တော်တို့စွမ်းနွမ်းထည့်လိုက်တဲ့ပုံလေးဒီမှာရောက်လာပြီဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ save ဆိုတဲ့ဥစ္စာလေးကို click လုပ်အောင်မှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာ save ကို click လုပ်လိုက်ပါမယ် save ကို click လုပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကျွန်တော်တို့ရဲ့ blog ကိုတစ်ခါ refresh ပါလုပ်ကြည့်ပါမယ်ကျွန်တော်ရဲ့ blog ကို refresh ပါလုပ်လိုက်တဲ့အခါမှာဆုံးတော့ကျွန်တော်တို့ပြောင်းထားတဲ့ဒီမှာပုံလေးဒီမှာရောက်နေပြီဖြစ်ပါတယ်နောက်ဒီစာတွေကိုဘယ်လိုပြောင်းမလဲဆိုတဲ့ဥစ္စာကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ဒီစာတွေကိုပြောင်းဖို့အတွက်ကျွန်တော်တို့ဒီမှာ blogger တွေကိုပဲပြန်သွားရမှာဖြစ်ပါတယ် blogger တွေက layout တွေကိုသွားပြီးဆိုရင်ဆုံးတော့ကျွန်တော်တို့ဒီမှာ image ကဒီအောက်မှာရှိတဲ့ HTML JavaScript ဆိုတဲ့ဥစ္စာကိုကျွန်တော်တို့ဒီဘက်ဘေးမှာရှိတဲ့ pen tool လေးမှာ click လုပ်ပြီးတော့ edit လုပ်ပါမယ် pen tool လေးကို click လုပ်လိုက်ပါpen tool လေးကို click လုပ်ပြီးသွားပြီဆိုလို့ရှိရင်သူကဒီမှာ JavaScript နဲ့ရေးထားတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ script file ကိုတော့မပြောင်းမနဲ့ကျွန်တော်တို့ဒီအထက်မှာရှိတဲ့စာလေးကိုပဲဖြတ်ပြီးတော့ကျွန်တော်တို့လိုချင်တဲ့စာထည့်မှာဖြစ်ပါတယ်ကျွန်တော်ဒီစာလေးကိုပဲကွက်ပြီးတော့ဖြတ်လိုက်ပါမယ်ဒီမှာကျွန်တော်တို့စာလေးကိုဖြတ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကိုထည့်ချင်တဲ့စာကိုကျွန်တော်တို့ဒီမှာရိုက်ပြီးတော့ထည့်လိုက်လို့ရပါတယ်ကျွန်တော်ကဒီမှာရိုက်ပြီးသားစာကိုပဲ click လုပ်ပြီးတော့ထည့်လိုက်ပါမယ်ထည့်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ save ဆိုတဲ့ဥစ္စာကို click လုပ်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့ save ကို click လုပ်လိုက်ပါမယ် save ကို click လုပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ blog ကိုသွားပြီးတော့ refresh ပြန်လုပ်ကြည့်ပါမယ်โอเคကျွန်တော်တို့ဒီမှာ refresh လုပ်လိုက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာအစောတော့ထည့်ထားတဲ့ပုံလေးရဲ့အစောတော့ကျွန်တော်တို့ထည့်လိုက်တဲ့ description ရဲ့ကျွန်တော်တို့ဒီမှာရောက်နေပြီဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ယခုဗီဒီယိုကတော့ကျွန်တော်တို့ဒီ footer section မှာကျွန်တော်တို့ဒီ blog ရဲ့ logo ဒါမှမဟုတ်ရင်ကျွန်တော်တို့ထားခြင်းတဲ့ပုံလေးနဲ့ကျွန်တော်တို့ရဲ့ဒီမှာအောက်မှာကျွန်တော်တို့ရဲ့ blog ရဲ့အကြောင်းကို description စာသားလေးတွေဘယ်လိုထည့်ရမလဲဆိုတာကိုကျွန်တော်ပြပြပေးခဲ့တာဖြစ်ပါတယ်ကျွန်တော်နောက်ဗီဒီယိုမှာတော့ကျွန်တော်တို့ဒီမှာဒီအောက်မှာရှိတဲ့ကျွန်တော်တို့ဒီမှာ copyright section ကိုကျွန်တော်တို့ပြောင်းရမှာဖြစ်ပါတယ်ဒီမှာဆိုရင်တော့ကျွန်တော်တို့ဒီမှာ copyright နေရာမှာတော့သူ့ရဲ့ဒီမှာရှိပြီးသားနေပုံစံသူတို့ဒီ blog ကိုပြုလုပ်ထားတဲ့အတိုင်းပဲကျွန်တော်တို့ဒီမှာမြင်နေရမှာဖြစ်ပါတယ်ဒီဥစ္စာကိုကျွန်တော်တို့ကိုယ်ပိုင်ဖြစ်ဖို့အတွက်ကျွန်တော်တို့ဒီမှာကျွန်တော် blog မှာပြောင်းထားသလိုပဲဒီမှာ copyright
ကိုဘလော့နာမည်ဒီမှာ alright research ဆိုတဲ့ပုံစံလေးရအောင်ကျွန်တော်ဘယ်လိုပြောင်းအောင်မလဲဆိုတော့ပြောပြပေးမှာဖြစ်ပါတယ်ဒီဗီဒီယိုကတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်